ရတယ်ခင်ဗျမြန်မာကစီကောင်ရှိကိုပေးတယ်တိုင်းဘုံကိုရှိကိုကျူးစားမှာတော့ဖိလစ်ပိုင်တင်းကပြန်လဲဖြတ်ထုတ်ပြီးယူသွားပြီခင်ဗျဖိလစ်ပိုင်တင်းကပဲဘုရားလက်ကနေမဲမတင်တောက်လျှောက်ဘလို့ကျွတ်ကျွတ်ဆွဲလာတာကိုအတင်းကောင်းဆောင်ဖေလောင်ကိုချက်ရမှာခလင်းကိုက်တို့ပြေးဝင်လာပြီးတော့ကပ်ပြင်းချင်းကန်သွင်းယူပါမှာတော့ဒီမှာဘူးသမားကျော်စင်ဖြူရဲ့ပြေချင်းနေပြီးတော့ဝင်သွားခဲ့တာဖြစ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်တော့ဖိလစ်ပိုင်တဲကဥဆောင်ကိုစတင်ရရှိသွားပြီဖြစ်ပါတယ်ခင်ဗျာအသေးကောင်းဆောင်ရုံးနေအခုစတင်ပါပဲဖြစ်ပါတယ်ခင်ဗျာဒီမှာဒီမဲ့ရှေ့ကိုထုတ်တင်ပေးရမှာတော့ဖိလစ်ပိုင်တဲမြန်မာပြည်ရောက်တဲ့အခုတော့ဒေလီထုအဲ့ဝေချိုးတာလေဘာတင်းကပြရဖို့ကဲဝေးရမှာဖြစ်ပါတယ်ခင်ဗျာဒီတော့နေနေတော့ဘောလုံးကိုတက်ထုတ်ပြီးချိုးတာပါနောက်ကနေချိန်လဲခဲ့တဲ့အတွက်ဒီမှာတင်းကပြရဖို့ကဲဝေးရခဲ့တာဖြစ်ပါတယ်ခင်ဗျာကဲပဲဒီမှာတော့ရဲကုန်တဲ့နေလေးထောဘလူးကပ်ပဲပြန်နေလေးထောလက်ကလေးကိုးတယ်ဗျာကိုးပါလေခင်ဗျာနေလေးထောကုဆိုရတော့ဘောကတဲ့မိနစ်30ပါရရှိခဲ့တဲ့ပြည့်တဲ့ဘောကနေခြေပါကိုပြန်သွေးပေးခဲ့ပြီပဲဖြစ်ပါလားခင်ဗျာနေလေးထောဖြစ်ပါလားခင်ဗျာကြက်ကဝေါ်နဲ့ TV ကလာမပါလမ်းကြောင်းပြောင်းကဘိုးဝင်သွားခဲ့တာပဲဖြစ်ပါတယ်ခင်ဗျာလိုင်းဘူးအယုပ်ပြီးတာပြရဲကိုဦးရပါတယ်ခင်ဗျာရဲကိုဦးညာချမ်းကိုပေးထားတယ်နေလင်းတော့မှာခင်ဗျာနေလင်းတော့ရှေ့ကိုတားလေးပေးထားပြီဆိုင်သူကဘယ်လိုကြိုးကြည့်ရလဲကန်နေဂိုးတယ်ခင်ဗျာဆိုင်သူတော့ပါခင်ဗျာဆိုင်သူရပါခင်ဗျာဒုတိယပိုင်း45မိနစ်စစပြေပါပဲညာချမ်းကအသင်းကောင်းဆောင်နေလင်းထွန်းအခွင့်မြင်မြင်ဂိုးရှိကိုချပေးလိုက်တဲ့ဘောလုံးကိုနေလင်းမြန်မြန်နဲ့တိုက်စစ်မှုဆိုင်သူကအပိုင်သွင်းယူသွားခဲ့တာဖြစ်ပါတယ်ခင်ဗျာဂိုးသမားမီလန်နူပါတန်နေဘလို့မှမတက်နိုင်ပဲနဲ့ဂျမာသင်းကိုကူးဆောင်ကိုပြေးလိုက်ရတာဖြစ်ပါလေခင်ဗျာအခုတောင်းကန်ဘောခံနေပေးတာပြီမြန်မာကောင်းတဲ့ကိုကြွေးလို့ကျိုးတာလေကိုပြန်ပြီခင်ဗျာမြန်မာအသင်းရဲ့ရဲဝင်းအောင်ပါခင်ဗျာမြန်မာအသင်းအတွက်တတိယမြောက်ခိုးနောက်ခံကစားသမားရဲဝင်းအောင်သူယူပေးတော့တာဖြစ်ပါလေခင်ဗျာကောင်းကံဘောကနေတဆင့်ပြန်ရှံထွက်လာတဲ့ဘောလုံးကိုနောက်ခံကစားသမားရဲဝင်းအောင်အလိုက်သိမ့်ပိတ်သွေးယူသွားပေးတာဖြစ်ပါတယ်ခင်ဗျာဖိလစ်ပိုင်ဂိုးသမားဗီလန်ဒူဘာနတန်နေဘလို့မှမတက်နိုင်ပဲနဲ့ဒီမှာအသေးဘက်ကိုတတိယမြောက်ဦးဆောင်ကိုထပ်ပြီးပေးလိုက်ရတာဖြစ်ပါတယ်ခင်ဗျာဒီမှာအသေးရဲ့ရဲဝင်းအောင်ပါခင်ဗျာမာတင်းကဘူးရီရဲမှာဒီကိုကျိုးစားတယ်ဖိလစ်ပိုင်တင်းကကန်သွင်းပြအောင်ပြန်ဖြတ်ထားတယ်မာတင်းရဲ့ဖွင့်ရဲ့ကစားသမားတိုင်းဘူဘူအလုံးစုကိုကျိုးစားမှာတော့ဖိလစ်ပိုင်တင်းရဲ့ပါအိုလိုဆလန်ဂျာပြထုတာတော်လေးကျန်းသွားခဲ့တာဖြစ်ပါတယ်ခင်ဗျာဖွင့်ရဲ့တင်းကတော့ပါအိုလိုဆလန်ဂျာကိုတော့အဝါကပ်ပြပြလိုက်ဖြစ်ပါတယ်ခင်ဗျာ။ဒါပေမဲ့ရေကုန်တဲ့ပြန်ကစားထားတယ်ရေကုန်ရှိကိုပုံတင်ပြလိုက်ပြီ။ဒါနေတယ်။ဘုရားခွန်းလာတယ်အမှုတူတူပဲခင်ဗျာ။စီတူအောင်။ဘုရားခွန်းလာတဲ့ဘောလုံးကိုစီတူအောင်လွတ်လွတ်ကျွတ်နဲ့သုံးတော့ဥစ္စာကို
တွေးယူသွားခဲ့တာပဲဖြစ်ပါတယ်ခင်ဗျာစီတူအောင်ဖြစ်ပါတယ်ခင်ဗျာဘယ်ကစားချိန်မိနစ်80ဒီပါရောက်ရှိလာပြီဖြစ်တဲ့အချိန်မှာတော့ဒီမှာအသင်းက၄ဂိုးတဘိုးနဲ့ဦးဆောင်ကစားနေပြီပဲဖြစ်ပါတယ်ခင်ဗျာတန်နေဒီမှာရှင်တို့ဘီကန်ကူကရှင်တို့ဘုတ်ကျသွားတဲ့ဥစားပေါ်ကျသွားပြီးစီတူအောင်ကပိုင်ပိုင်နေတိုင်းတယောက်တည်းလွတ်လွတ်ကျွတ်နဲ့ကျူးသွားခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီမှာအတင်းကစီတူအောင်မှာခင်ဗျာဆိုင်သူတော်ကိုပေးထားတယ်ဆိုင်သူကဒေချမ်းအတိုင်းလွတ်လွတ်ကျွတ်ကျူးသွားပြီးခင်ဗျာအနီကပေးထားပြီးဒီမှာအတင်းမဲ့ဟင်းဒီရဆိုဘိုးရှုံတက်ကန်နေပေးထားတယ်ပြပပေးဖို့ကျူးသွားတယ်ကောင်းစနိုင်ကောင်းစနိုင်တည်းလွတ်တယ်နောက်ကိုပြန်ပေးတယ်ကန်တယ်ကိုပြန်ပြီခင်ဗျာမြန်မာတေးရညာနောက်ခံကစားတော့ပါကြောစင်းလွှဲပါခင်ဗျာကြောစင်းလွှဲပါခင်ဗျာမြန်မာတိုက်စစ်မှုကောင်းစနိုင်နောက်ကိုအလိုက်တင်ချပေးလိုက်တဲ့ဘောလုံးကိုနောက်ကတက်လာတဲ့ကြောစင်းလွှဲပါခင်ဗျာကြောစင်းလွှဲခုလိုလာလာပါပါအပြင်းကန်သွေးယူရတာဖြစ်ပါလေခင်ဗျဖလပိုင်ကိုသမားဗီလန်ဒူဟာနတန်နေဘလို့မှမတက်နိုင်ပဲနဲ့ပြင်းစမမြောက်ခိုးကိုခွင့်ပြုလိုက်ရတာဖြစ်ပါလေခင်ဗျ